はい、皆さん、こんにちは。アロエミクラバ。オートリ日本語学校からようこそ。オートリジャパニーズラングスクバ、ジュズワリ。今日のテーマは、第13課の文法ですね。ဒီနေ့ခေါင်းစဉ်လေးရတော့မှာတော့ lesson 13ရဲ့ grammar လေးတွေကိုတော့မှာဖြစ်ပါတယ်။はい、じゃあ皆さんのみんなの日本語の第13課の練習いいですね。皆さんရဲ့ test book မှာရှိတယ်みんなの日本語 test book မှာရှိတယ်第13課 lesson 13ရဲ့ run shoot ကိုတော့မှာဖြစ်ပါတယ်။はい、じゃあ始めましょうね。されちゃい好の。第13課文法1番。私はバティゲワリワイメ。車がガリワイメ。欲しいです。မြင်တာပါမယ်欲しい。နော်欲しいဆိုတာလိုချင်တော့ das ဆိုတော့လိုချင်သည်အဲ့တော့လိုချင်တော့ဆိုတဲ့စကားလုံးရဲ့အရှိက particles လေးကိုဘာလေးသုံးတာလဲ particle ကလေးကိုသုံးတာပါတယ်။ဘာလို့လဲ adjective လည်းဖြစ်တယ်နောက်တစ်ခုက feelings emotional စကားလုံးတွေရဲ့အရှိခံစားချက်တွေစိတ်ခံစားချက်စကားလုံးတွေရဲ့အရှိက particle ကလေးကိုသုံးတာဖြစ်ပါတယ်။ဟုတ်ပြီတော့သူကဘာကိုလိုချင်တာလဲ။ဝတာရှိဝဆိုကျွန်တော်ဒီခရုမကဆိုတော့ကာကဟိုရှိဒတ်လိုချင်ပါတယ်ကျွန်တော်ကာကိုလိုချင်နေ။ရမယ်နော်။ဝတာရှိဝဥချိကဟိုရှိဒတ်私はဆိုကျွန်တော်ဒီဥချိက欲しいですအိမ်လိုချင်နေတဲ့ဟုတ်ပြီနော်私は友達が欲しいですကျွန်တော်တငယ်ချင်းလိုချင်နေရမယ်နော်အဲ့တော့တစ်ခုခုလိုချင်နေဆိုရင်ဒီပုံစံတိုင်းလေးနဲ့ဆက်စီလို့သုံးရပါမယ်ဟိုက်ကြနိဗ္ဗာန်ကိုကြည့်အောင်私はバディが悪いわいめカメラをオーリーわいめ買いたいです買いたいလေးမြင်တာရအောင်ဟုတ်ပြီဒါလေးကじゃဘယ်လိုမျိုးလဲဆိုရင်買いますဝယ်သည်အဲ့တော့ verb တွေကိုပြုလုပ်ချင်တော့ဆိုပြီးသုံးပါဆိုရင် verb တွေမှာ must form မှာ must ကိုဖြုတ်ပါပါမလဲတိုင်းလေးကိုပေါင်းလိုက်ရအောင်အဲ့တော့ kai must မှာ must ကိုဖြုတ်တိုင်းပေါင်းနော် kai tai das ဆိုတော့နောက်ဆုံးမှာ e လေးနဲ့ဆုံးတာရဲဆိုတော့ adjective ဖြစ်သွားပြီအဲ့တော့ဝယ်ချင်တော့ဆိုတဲ့အဓိပ္ပာယ်ဖြစ်သွားပြီနားမယ်နော်အဲ့တော့နောက်ဆုံးမှာ das လေးနဲ့ဆုံးသက်ထားတော့ဝယ်ချင်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားအောင်နားမယ်နော်အဲ့တော့ verb တစ်ခုကိုလုပ်ချင်ဆိုတဲ့ဟာမျိုးသုံးမယ်ဝယ်ခြင်းနဲ့စားခြင်းနဲ့လာခြင်းနဲ့သွားခြင်းနဲ့ဟုတ်ပြီနော်အဲ့မျိုးတွေမှာ verb တွေကိုလုပ်ချင်တယ်ဆိုတော့ချင်တဲ့တော့ဆိုတဲ့အဓိပ္ပာယ်သုံးချင်တယ်ဆိုရင် must မှာ must တွေကိုဖြုတ်ပါပေါင်းအောင်လေတိုင်းလေးပေါင်းအောင်ပါမယ်ရမယ်နော်အဲ့တော့တိုင်းလေးပေါင်းလိုက်ရင် adjective ပြောင်းပါပြီ okay အဲ့တော့ adjective pattern ပေါင်းလေးနဲ့ပဲသုံးရမယ် okay ကြည့်အောင်私はカメラを買いたいですကျွန်တော်カメラကို買いたいですဝယ်ချင်တယ်တဲ့ 私は家族にနေလေးဝိုင်းမယ်ဘာလို့နေလေးလဲအာအီမတ်တွေ့ဆုံပြီးစကလုံးရဲ့ရှိရဗာတကယ်နေလေးဟုတ်ပြီဘာနဲ့လူနဲ့တွေ့ချင်တာလဲ家族に会いたいですမိသားစုနဲ့တွေ့ချင်တာဖြစ်ပါတယ်တဲ့私は外国でတဲ့လေးဝိုင်းဘာလို့တဲ့လဲနောက်မှာဟာတာရာခီမတ်အလုံးလုံးဒီ action verb ပါဖြစ်တဲ့ကြောင့် place ကနောက်မှာဗာတကယ်ကိုတဲ့ထည့်ထားရနော်ဟုတ်ပြီ私は外国で働きたいですကျွန်တော်နိုင်ငံခြားမှာအလုပ်လုပ်ချင်တယ်働きますမှာ must ကိုဖြုတ်တိုင်းပါနော်働きたいですရမယ်နော်အဲ့တော့သင်ဘာလုပ်ချင်လဲလို့ပြောကုန်ပြီဆိုရင်အနာတာဝ何をဘာကိုလို့ပြောတာပြော何をဘာကိုしたいですကလုပ်တယ်ဆိုတာしますနဲ့တော့ပြောしますမှာ must ကိုဖြုတ်တိုင်းပေါင်းလိုက်တော့したいですကသင်ဘာလုပ်ချင်လဲရမယ်နော်ဟိုက်ဒါအဲ့တော့တခုခုလုပ်ချင်တယ်ဆိုရင်ဆိုတော့verb တွေကို must ကိုဖြုတ်ပါနဲ့ပေါင်းတယ်တိုင်းလေးပေါင်းပြီးတော့အဲ့ verb တွေကိုလုပ်ချင်တယ်ဆိုတာဟာလေးသုံးရမယ်။ဟုတ်ပြီနော်။အဲ့ကြစကိတစရော3番နဲ့3番ကကြတော့ပတ်တန်ပြောင်းတာလေးတင်တာဖြစ်ပါတယ်။ ikimas ကို must ကိုဖြုတ်ပြီးပါပေါင်းထားတယ်တိုင်းလေးပေါင်းထားတယ်။ဟုတ်ပြီနော်အဲ့ဒါဆိုရင်အဲ့ verb ကိုလုပ်ချင်တော့ဆိုတဲ့အဓိပ္ပာယ်ဖြစ်သွားတယ်။အဲ့တော့ must ကိုဖြုတ်တိုင်းလေးပေါင်းတော့ ikitai ဆိုရင်သွားချင်သည်။ပြီး食べたいですစားချင်သည်ခက်ကော့တိုက်တယ်ဆိုတော့လက်ထက်ချင်သည်မင်္ဂလာဆောင်ချင်တယ်ဆိုတဲ့အဓိပ္ပာယ်ရမယ်နော်အဲ့တော့နောက်ဆုံးကဘာလေးနဲ့အဆုံးသတ်ထားလဲ e လေးနဲ့အဆုံးသတ်ထားဖြစ်တဲ့ကြောင့်တော့မှဖြစ်သွားလဲ e ခေရရှိ e adjective ဖြစ်သွားပြီဟုတ်ပြီ e adjective ဖြစ်တဲ့ကြောင့်သူ့ကိုအငင်းဖောင်ပြောင်းရင်ဘယ်လိုပြောင်းမလဲ e ကိုဖြုတ်နောက်မှဆုံးတယ် e လေးကိုဖြုတ်ဘာပေါင်းမလို့ခုနိုင်လေးပေါင်းမယ် e ကိုဖြုတ်ခုနိုင်ပေါင်းရမယ်နော် e ကိုဖြုတ်ခုနိုင်ပေါင်းလိုက်တော့ ikita ခုနိုင် das မသွားချင်ဘူးโอเคအောက်မှာမစားချင်ဘူးဆိုရင်ဒါပဲတခုနိုင် das e ကိုဖြုတ်ခုနိုင်ပေါင်းတော့မစားချင်ဘူးခက်ကောရှိတိုင်းမှာ e ကိုဖြုတ်ခုနိုင်ပေါင်းလိုက်တော့ခက်ကောရှိတခုနိုင် das လက်မထက်ချင်ဘူး
ခိုင်းမတ်ကအဲ့တော့ तू ကဘာလို့လဲဘာလို့အိပ်ပါတက်ပြောင်းလဲဆိုရင်တိုင်းဖောင်ဖြစ်သွားတာဖြစ်တဲ့ကြောင့် adjective ဖြစ်သွားပြီဟုတ်ပြီနော် adjective ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ pattern ပြောင်းဖို့ပြောင်းနေတာဘာနဲ့ပဲသွားတော့မလို့ adjective ရဲ့ pattern ပြောင်းနေနဲ့ပဲသွားတော့မယ်အဲ့တော့အငင်းဖောင်ပြောင်းတော့ ik ရှိမှာ adjective အငင်းကိုပြောင်းတော့ e ကိုပြောခုနိုင်ပေါင်းတော့ ikita kunai das ရမယ်နော်はいじゃあ次ですよရှုံးပန်ကြည့်အောင်ဝတရှိဝဘာတကယ်ဝါလီဝိုင်းမယ်တိုကျိုအဲလေးကိုဝိုင်းမယ်အာဆိုဘီနီလေးကိုဝိုင်းမယ် ikimas မြင်တာမယ် ikimas လည်းမြင်တာမယ်အာဆိုဘီလည်းမြင်တာမယ်ဟုတ်ပြီနော်ဝတရှိဝဆိုကျွန်တော်ဒီကျောတိုကျောတိုတို့အာဆိုဘီမတ်လေပတ်ဒီဟုတ်ပြီနော်အာဆိုဘီမတ်အဲ့မှာဘာလေးကိုဖြုတ်ထားလဲ mask လေးကိုဖြုတ်ထားတယ် mask ကိုဖြုတ်ပြီးဘာနဲ့ပေါင်းထားလဲ particle တွေကနိလေးနဲ့ပေါင်းထားတယ်ဟုတ်ပြီနော်အဲ့ verb ကိုလောက်ရန်သွားသည်ဆိုတဲ့ဖြစ်ပါတယ်ရန်ဆိုတဲ့ပါ particle နိလေးနဲ့တွဲပြီးတော့နောက်ကသွားတယ်ဆိုအဲ့တော့အာဆိုဘီနိ ikima ဆိုလေပိတ်ရန်သွားတယ်အဲ့မှာ particle နိလေးကိုအစားစီတော့ဘယ်လိုပါလဲရန်ဆိုတဲ့ဒီကဘာသာပြန်ရမယ်ဟုတ်နော်အဲ့တော့ဘာလို့ရန်လဲဒီရှေ့မှာ verb တွေကလေပတ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်တယ်ကြာလေပတ်ရန် ikima ဆိုသွားပါတယ်တဲ့ဟုတ်မနော် okay ဒီမှာ e လေးကနောက်ရောက်လို့ဒီမှာရေးပြလိုက်ပြီနော် okay ဆက်ကြည့်အောင်ဝတရှိဝကျောတိုအကောမဝတရှိဝနီဟိုရီဝိုလီဝိုင်းမယ်ဒါပဲနိ ikimas တူလားဒါပဲ mas မှာလဲ mas ကိုဖြုတ်ပြီးနိ ikimas ပတ်တန်လေးသုံးထားတယ်အဲ့တော့ဘာလေးလဲ verb အရှိရထား mas ကလည်း verb နောက်က ikimas ကလည်း verb okay အဲ့ verb တွေနှစ်ခုကြားမှာကွက်လက်ကလေးပေးထားရဆိုရင်ဒီ mas လေးလည်းဖြုတ်ပြီးတော့ကွက်လက်ပေးထားရဆိုရင်သိချာတဲ့ particle လေးကနိကိုပဲထည့်ရမယ်အဲ့အရှိရ verb ကိုလှုပ်ရန်အနောက်က verb ဖြစ်ပါတယ်ဆိုတဲ့ပဲရှာမယ်နော် okay ဆက်ကြည့်အောင်ဝတရှိဝနီဟိုရီကိုခြာပဲနိ ikimas ကျွန်တော်ဂျပန်ဟင်းလျာကိုစားရန်သွားတယ်ရမယ်နော် okay အာဆိုဘီ mas ကလည်းဒိုးရှိထားပဲ mas ကလည်းဒိုးရှိ verb တွေကိုနောက်က verb နဲ့တွဲမယ်ဆိုရင် mas ကိုဖြုတ်နိနဲ့ပေါ့တွဲပြီးတော့နောက်က verb ကိုသုံးထားတယ် okay အောက်မှာဆက်ကြည့်အောင်ဝတရှိဝခိုင်းမိုနိုနီ okay ခိုင်းမိုနိုနီကပါလဲ noun လေးဟုတ်ပြီအဲ့တော့အဲ့ noun ကိုလောက်ရန်ဆိုတဲ့အခါကျတော့ direct တွက်လာမှာပါတကယ်နိနောက်က verb နဲ့တွဲအောင်ဟုတ်ပြီနော် noun တွေကိုလောက်ရန်ဆိုရင် noun နိနောက်က verb okay အဲ့တော့ဝတရှိဝခိုင်းမိုနိုနီ ikimas ကျွန်တော်ဈေးဝယ်ရန်သွားတယ်ဝတရှိဝဘီကျွတ်စွန်နော်လေးဝိုင်းမယ်ဘန်ကျော်နိ ikimas ဘန်ကျော်ကလည်းဒါလေးကလည်းမဲရှိပဲ noun လေးပဲအဲ့တော့ဝတရှိဝဘီကျွတ်စွန်နော်ဘန်ကျော်နိ ikimas ဆိုတော့ကျွန်တော်အနုပညာသင်ရန်သွားတယ်ဟုတ်ပြီသင်ဘာလုပ်ရန်သွားလဲဆိုရင်ရှေ့မှာလည်းဘာလုပ်ရန်ဆိုရင်နာနီဝရှိမတ်နဲ့ပြီးတယ်ဟုတ်ပြီနော်အဲ့တော့နာနီကိုရှိနိ ikimas ကအနာတာဝနာနီကိုရှိနိ ikimas ကသင်ဘာလုပ်ရန်သွားတယ်လေဟုတ်ပြီနော်တနေရာရအောင်သင်ဘာလုပ်ရန်သွားလဲဆိုရင်အနာတာဝကျောတိုရဲ့နာနီကိုရှိနိ ikimas ကသင်ကျောတိုကိုဘာလုပ်ရန်သွားမှာလဲဝကိုင်းမတ်ကအဲ့တော့မိကိုလေးပြန်မေးခြင်းအနာတာဝနီဟိုရဲ့နာနီယိုရှိနီအီကီမတ်ကအင်တာဗျူးတွေမှာဆိုရင်နာတာဝနီဟိုရဲ့နာနီယိုရှိနီအီကီမတ်ကသင်ဂျပန်ကိုဘာလို့ရန်သွားမှာလဲရှာမနော်အဲ့ချိန်ကျရင်ကိုကဘာလို့ရန်သွားချင်တာပါဆိုတဲ့ပုံစံမျိုးလေးအရှိမ verb တွေကို mas ကိုဖြုတ်နောက်က time form နဲ့တွဲပြီးတော့ဘာလို့ချင်တာညာလို့ချင်တာဆိုပြီးတော့သုံးလို့ရပါတယ်ရမယ်နော်ဟိုက်ကြအဲ့ဆိုရင်ဒီခန်းလေးမှာဒီလောက်ပါပဲじゃあ何かわからないことがあったらコメントしてくださいね。နားမလည်တဲ့ပိုင်းတွေရှိရင် comment box လေးမှာရေးပြီးတော့မေးထားလို့ရပါတယ်။はいじゃあ今日はここまでですね。ဒီနေ့ကတော့ဒီနေ့ထိပဲသွားပါမယ်။はいじゃあお疲れ様でした。また会いましょうね。バイバイ。